င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ချုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ကျွန်လာ6ရက်နေ့မှာကြာရောက်တဲ့မွနိရှင်များကတော့ရန်ကုန်စံကြောင်းမှကယ်လင်ဆမ်နမ်ဆမ်မျိုးမှမောင်ဝင်းလှိုင်းမုံရွာမျိုးမှခင်မူရစောမြတ်သားမျိုးမှဒေါ်တင်လှိုင်းနမ်မတူမျိုးမှကိုဆိုင်စော်ခန်နောင်ဘူးတထုံမှနွယ်နီအေးလိုက်ကောမဆိုးအောင်ခေါ်ငှက်ကလေးချောင်းဦးမြို့မှာမောင်ကိုကိုကြီးနာကတောင်နဲ့ပင်နေကုန်ကြီးရွာမှာမတိခဲချော်ပြည်မြို့မှာပီတာမောင်မောင်ရေဦးမှာဂျိုးဆက်ဦးခင်မောင်ရွှေရွာတော်မှာရေဂျီနာစံပပအောင်တရက်ကြီးရွာမှာကတရင်နော်စာကြီးတန်းတို့ပဲဖြစ်ပါတယ်ဒီကနေ့ကျော်လာ6ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များနားဆင်အပေးနေသူများအားလုံးအပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါသည်ကြောင်းအသတ်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်ဧဂရီအောင်တည်ဆိုထားတဲ့ခရစ်တော်၌ကျွန်ုပ်၏မျှော်လင့်ခြင်းဆိုတဲ့ဓမ္မသခင်ကိုတည်ဆက်ပေးလိုက်ပါတယ်
ဘယင်တကာရိုး၏ဘယင်ဖြစ်တော်မူသောအိုယေစုဖျာရှင်ကျွန်တို့၏ကောင်းဆောင်များအားငြိမ်းချမ်းရေးကိုတည်ဆောင်သူများဖြစ်စေတော်မူပါခွဲခြား꿰ပြခြင်းအစာညီညွတ်စည်းလုံးခြင်းဒေါသမီဟုံတောက်စီခြင်းအစာအမုန်းမီးလျံများကိုငြိမ်သက်ပေသူစပွဲတွင်ညှိနှိုင်းအပြေရှာဆွေးနွေးနိုင်သူကုတာခြင်းစီလုံးညီညွတ်ခြင်းများကိုပြန်လည်တည်ဆောက်၍ငြိမ်းချမ်းသောမြန်မာနိုင်ငံတော်အသည့်ဖြစ်စေရန်ကြိုးပမ်းကြသူများဖြစ်စေတော်မူပါအာမင်ခြေလာစွာသောညီကူမောင်နှမပေါင်းတို့ယနေ့ဟာအသင်းတော်ဤမိခင်ဖြစ်သောတန်ရှင်သောမေတော်သခင်မရဲ့ပွဲတော်နေ့ဖြစ်ပါれမနေ့ကတန်ရှင်သောဝိညာဉ်တော်ဖျားပွဲနေ့အဖြစ်သတ်မှတ်ခြင်းပါပြီးတော့တန်ရှင်သောဝိညာဉ်တော်ဖျားပွဲတော်ပြီးနောက်ရက်ကိုမာတယ်အက်ကလေးစီယေမေရီမာသာออฟသချာချ်အသင်းတော်ဤမိခင်တန်ရှင်သောမာရီယာဤပွဲတော်ဆိုတဲ့ခေါင်းစဉ်နဲ့ကျင်းပရန်ဗာတီကန်ကနေ2018မတ်လ3ရက်နေ့ကပုပ်ဖရန်စစ်ကနေကြေညာခဲ့ပါれအမတမခန်းနာလာသောတန်ရှင်သောဝိညာဉ်တော်ဖျားပွဲကိုနောက်တစ်မျိုးအနေနဲ့ဘလို့တည်ထားကြလဲဆိုတော့အမိအသင်းတော်ဤမွေးနေ့လို့လဲတည်ထားကြပါတယ်။ဘာဖြစ်လို့လဲဆိုတော့တန်ရှင်သောဝိညာဉ်တော်ဖျားဆင်းသက်တဲ့နေ့ကနေစပြီးတော့မှတပည့်တော်ကြီးများဟာအခမ်းအောင်းပွားကနေလွတ်မြောက်ပြီးတော့ရဲရင်စွာရှေဧဝံဂေလိသတင်းကောင်းကိုကြီးညာဟောပြောနိုင်ခဲ့သောကြောင့်ဖြစ်ပါတယ်။ကြောက်လန့်ပြီးပုံအောင်နေတဲ့ဘဝကနေပြန်လည်လွတ်မြောက်လာတဲ့နေ့ဖြစ်တဲ့အတွက်ကြောင့်အမိအသင်းတော်ကြီးရဲ့မွေးနေ့လို့ခေါ်ဆိုသတ်မှတ်ကြခြင်းဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်ဖျားရဲ့တကိုယ်တော်ဟာမေတော်သခင်မဘောသူတက်ရောက်စေခြင်းဖြစ်သားတော်ယေရှုဖျားမွေးဖွားခြင်းခံခဲ့ရပါတယ်။ဒါကြောင့်တခေစုနှင့်ဒီအသင်းတော်ကြီးဟာတန်ရှင်တော်ဝိညာဉ်တော်ဖျားရဲ့တကိုယ်တော်အဖြစ်မွေးဖွားခြင်းခံခဲ့ရတယ်ပေါ်ပေါက်လာတယ်လို့ဆိုနိုင်ပါတယ်။တန်ရှင်တော်ဝိညာဉ်တော်ဖျားဟာသားတော်ယေရှုဖျားနဲ့အသင်းတော်ကြီးရဲ့ဖခင်နေရာမှာတည်ရှိနေတဲ့အတွက်မေတော်သခင်မကသားတော်ယေရှုရဲ့မိခင်လို့ပြောနိုင်တယ်လို့အသင်းတော်ကြီးရဲ့မိခင်လို့လည်းဆိုနိုင်ပါတယ်။ယနေ့ဖတ်ရှုရတဲ့ဧဝံဂေလိကျမ်းပိုက်ထဲကသင်ဤအမိကိုကြည်ပါလို့ယောဟန်တန်တခေစုမိန်ကြားခဲ့တဲ့စကားကယောဟန်ကိုအသင်းတော်ကြီးတစ်ခုလုံးအနေနဲ့ကိုးစားပြုပြီးတော့ပြောခဲ့ခြင်းဖြစ်ပါတယ်။မေတော်သခင်မကိုယောဟန်တူးတဲ့အတွက်အမိတော်ခွင့်ခေါ်ဆိုပိုင်ခွင့်ပေးလိုက်တာမဟုတ်ပါဘူးကျွန်တို့အားလုံးပါဝင်ဖွဲ့စည်းထားတဲ့အသင်းတော်ကြီးအတွက်ပါအမေခေါ်ဆိုပိုင်ခွင့်ပြုလိုက်ခြင်းဖြစ်တယ်စေကျော်ကြီးမင်္ဂလာအားဖြင့်ကျွန်တို့တွေဟာတခေစုရဲ့ခန္ဓာအစိတ်ပိုင်းများဖြစ်လာကြတယ်မေတော်သခင်မကတခေစုကိုခန္ဓာပေတာအားဖြင့်နှုတ်ကြိုတိုက်ကျွေးပြီးတော့ကာယပိုင်းအာဟာရတွေဖြည့်ဆည်းပေးခဲ့ပါတယ်တော့တခေစုကသူရဲ့အသွေးသားဖြစ်တဲ့ကရမျက်ဆက်ကရမတူအဖြစ်လေကျွန်တို့ကိုဝိညာဉ်အဟာရဖြည့်ဆည်းပေးပါတယ်။တော့ထိုသားတော်ဆိုတာကမေတော့အသွေးသားကနေဖြစ်လာတဲ့သူဖြစ်တယ်။ဒါကြောင့်ညီကောင်တော်မပေါင်းတို့ဤနီးအဖြစ်မေတော့သခင်မကကျွန်တို့အားလုံးပါဝင်နေတဲ့အသင်းတော်ကြီးရဲ့မိခင်ဖြစ်တဲ့ကာယဝိညာဉ်တစ်ဖြာအတွက်ကူညီစောင့်ရှောက်ပေးနေတဲ့အတွက်ကြောင့်အမိမေတော့ကိုပုံမချစ်မြတ်လို့ပြီးတော့မှတရာကြီးကိုအားကိုးသွားနိုင်ရအောင်ကြိုးစားရင်လူအပ်တော်ကြီးတို့များလည်းဆက်လက်တောင်းခံသွားကြပါစို့ရှင်မောင်မပေါင်းတို့ကျွန်တော်တို့တွေငင်းချမ်းရေးကိုလိုချင်ရင်လူအသက်ကိုရိုသေလေးစားရမယ်လူအသက်ကိုကာကွယ်ပေးရမယ်ကလေးသူငယ်များရဲ့အခွင့်အရေးတွေကိုကာကွယ်ဆောင်ရှောက်ပေးရမယ်လူငယ်များရဲ့ပညာရေးကိုဦးစားပေးရမယ်မိသားစုတွေရဲ့ဘဝတိုးတက်စေဖို့လှုံ့ဆော်ပေးရမယ်လူဘဝအရင်းမြစ်လူတွေရဲ့ဘဝဖွံ့ဖြိုးတိုးတက်လာအောင်လှုံ့ဆော်ပေးဖို့လိုအပ်တဲ့အကြောင်းကိုဒီတစ်ပတ်မှာဝေမျှပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တွေငင်းချမ်းရေးကိုလိုချင်ရင်လူအသက်ကိုကာကွယ်ဆောင်ရှောက်ကြရမယ်လူအသက်ဆိုတာဘုရားထံတော်ကနေရရှိတာဖြစ်တယ်။လူအသက်ကမြင့်မြတ်တန်ရှင်းတဲ့အရာဖြစ်တယ်။ဘာသာအလုံးလိုလိုကဒီချက်ကိုလက်ခံကြပါလေ။လူအသက်ကိုကာကွယ်ဆောင်ရှောက်ပေးသင့်တယ်။ယိုသေးလေးစားသင့်ပါလေ။
လူအသက်ကတရေတီချိန်ကနေအစာပြုတ်ပြီးတော့တဘာဝအလျောက်ဒိဆုံးသွားတဲ့အချိန်အထိရှင်သန်နေသည်မအချိန်တိုင်းမှာတန်ဖိုးထားရမယ်လို့ဘာသာတရားတွေကတုံသင်ကြရင်သူတို့တွေဟာငြိမ်းချမ်းရေးအတွက်လိုအပ်တဲ့အခြေခံအုတ်မြစ်ကိုချနေကြတာဖြစ်ပါတယ်အပြစ်မဲ့တဲ့သူတွေကိုတတ်ပစ်ခြင်းကမှားယွင်းတဲ့အရာဖြစ်တယ်ဘလို့ပုံစံနဲ့ပဲတတ်တည်ဖြစ်စေကိုဝင်ဖျက်ချပစ်ခြင်းကလေးကိုတတ်ပစ်တာဖြစ်စေမိမိကိုယ်ကိုအဆုံးစင်ရတာဖြစ်စေအကြမ်းဖက်တိုက်ခိုက်ခြင်းလှုပ်ကြံတတ်ဖြတ်ခြင်းယောဂဝေဒနာခံစားနေရလို့ဂယုဏစိတ်နဲ့ဆေးထိုးပြီးတော့အဆုံးတတ်ပြီးခြင်းဒါတွေအားလုံးဖြစ်ပါတယ်ဒီဝန်ထဲဆရာဆင်းရင်မှာထပ်ပေါင်းရမယ်ဆိုရင်မျိုးရိုးဗီဇာအင်ဂျင်နီယာရင်းကိုတာဝန်အသီးစိတ်ကင်းမဲ့စွာနဲ့အသုံးပြုခြင်းတွေလည်းပါဝင်လာပါတယ်ဥပမာကလိုနီပုံတူမျိုးပွားခြင်းလူတရေသားကိုသူတေသနာပြုရမှာအသုံးပြုခြင်းတွေဖြစ်ပါတယ်လူအသက်တစ်ချောင်းကိုတန်ဖိုးမထားတဲ့သူကလူအသက်အားလုံးကိုတန်ဖိုးမထားတဲ့သူဖြစ်ပါတယ်လုံရမယ်မလုံရဘူးဆိုတဲ့ဒီအခြေခံမိခွန်းမှာအလေကနေခွာပြီးတော့မလိုက်ကြဘူးလူတွေကိုဘာသာတရားတွေကသွန်သင်ပေးသင့်ကြပါတယ်2000တခုနှစ်ကမ္ဘာငြိမ်းချမ်းရေးနေ့အတွက်အမစကားမှာပိုယန်မင်းကြီးဂျွန်ဘော့ the second ကလူအသက်ရဲ့တန်ဖိုးကိုကြီးမြောက်မိန့်ဆိုခဲ့ပါတယ်လူအသက်ဆိုတာကျွန်တော်တို့စိတ်ကြေနဲ့တလို့ပြုနိုင်တဲ့အရာဝိထုတစ်ခုအဖြစ်မရှုမြင်နိုင်ပါဘူးလူအသက်ဆိုတာအတန်ရှင်းအမြင့်မြတ်ဆုံးမိတို့မြကျူးလွန်၍မရနိုင်တဲ့လောကီဖြစ်ရှိတရားဖြစ်တယ်ဤအခြေခံအကျဆုံးသောကောင်းမြတ်ခြင်းကိုကာကွယ်ခြင်းမပြုတဲ့အခါငြိမ်းချမ်းရေးမရှိနိုင်လူအသက်ကိုတန်ဖိုးမထားဘဲနဲ့ငြိမ်းချမ်းရေးကိုအော်ဟစ်တောင်းခံ၍မဖြစ်နိုင်ဟူ၍မိန့်ဆိုခဲ့ပါတယ်သောတာရှင်ကြီးကုမောင်နမပေါင်းတို့နောက်တစ်ချက်ကကလေးသူငယ်တွေရဲ့အခွင့်အရေးတွေကိုကာကွယ်ပေးဖို့ဖြစ်ပါတယ်။ကလေးသူငယ်တွေရဲ့အခွင့်အရေးတွေကိုအတိမတ်ပြုပြီးတော့ယုံကြည်လေးစားခြင်းရှိစေဖို့လူတွေကိုတွန်သင်ပေးနိုင်ဖို့ရန်အတွက်ဘာသာတရားတွေကနီးလန်းတွေကိုရှာဖွေသင့်ပါတယ်။ကလေးတွေမှာရှိနေတဲ့အခွင့်အရေးတွေထဲမှာမွေးဖွားခြင်းခံရခွင့်မိဘများ၏ချစ်ခြင်းမေတ္တာနဲ့ဂရုစိုက်ပြုစုခြင်းကိုခံရခွင့်ဘာသာရေးအယူဝါဒအပါအဝင်ကောင်းမွန်သောပညာရေးကိုရရှိပိုင်ခွင့်လူကြီးတယောက်အဖြစ်ဘဝကိုရည်တည်နိုင်ရအောင်ကောင်းမွန်စွာပြင်ဆင်ပေးခြင်းရရှိခွင့်တွေပါဝင်ပါတယ်။ကဘာကြီးပေါ်မှာနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဝန်ထဲဆရာကောင်းစွာနဲ့ဖြစ်နေတဲ့စစ်ပွဲတွေအမြောက်များအတွင်းမှာမြောက်များစွာသောကလေးတွေအသက်ဆုံးရှုံးကြရတယ်။ဒဏ်ရာတွေရရှိခဲ့ကြတယ်။တခြားမြောက်များစွာသောနီးလန်းတွေနဲ့လည်းကလေးတွေဟာအကြမ်းဖက်ခြင်းကိုခံနေကြရတယ်။တချို့သောယောက်ျားလေးတွေနဲ့မိန်းကလေးတွေဟာစစ်တပ်ထဲမှာအတင်းအဓမ္မခိုင်းစေခြင်းကိုခံနေကြရတယ်။ဒါကြောင့်သူတို့ရဲ့အနာဂတ်ကပျက်စီးသွားပြီဖြစ်တယ်။မိသားစုအတွင်မှာကြံကြံထန်ထန်အပြုခံနေရတဲ့ကလေးတွေအသက်ငငယ်ရွယ်ရွယ်နဲ့ပြင်းထန်တဲ့အလုပ်ကျန်းတွေကိုလုပ်နေကြရတဲ့ကလေးတွေတောင်းရန်စားတော့ခိုင်းဖို့ရန်အတွက်အယောင်ခံရတဲ့အထိမူရစေဝါရောင်းသူအဖြစ်အသုံးပြုရန်ပြည်တစားအဖြစ်အသုံးပြုရန်အယောင်ခံရတဲ့အထိတိခါမဲစွာအပြုခံနေရတဲ့ကလေးများဆင်းရဲမွဲတည်နေတဲ့ကလေးသူငယ်များကိုလည်းကျွန်တော်တို့တွေမမေ့သင့်ကြပါဘူး။ကလေးတွေရဲ့အခွင့်အရေးတွေကိုချိုးဖောက်ခြင်းအချို့ကကလေးစားခြေပီးဖို့ရန်အတွက်ကောင်းကင်သို့အော်ဟစ်နေကြတဲ့အပြစ်တွေဖြစ်ပါတယ်။ဒီအရာတွေဖြစ်ပျက်နေတာကိုမသိတဲ့ပုံစံမျိုးနဲ့ဘာသာတွေကမပြုမှုသင်ကြပါဘူး။သောတာရှင်ကြီးကိုမောင်နှမပေါင်းတို့နောက်တစ်ချက်ကလူငယ်တွေရဲ့ပညာရေးဖြစ်ပါတယ်။ငြိမ်းချမ်းရေးတို့လမ်းမကြီးများကအထူးပြုတီးတဲ့ပုံကိုယ်တွေသာပြုလို့ရမယ့်အရာမဟုတ်ပါဘူး။နိုင်ငံသားတိုင်းပါဝင်ရမယ့်အလုပ်ဖြစ်ပါတယ်။လူသားများအားလုံးအတွက်လမ်းဖွင့်ပေးထားပါတယ်အထူးသဖြင့်လူငယ်တွေအတွက်ဖြစ်ပါတယ်1985ခုနှစ်ကမ္ဘာငြိမ်းချမ်းရေးနေ့အတွက်အမစကားမှာပုံရံမင်းကြီးဂျွန်ဘော့ the second ကငြိမ်းချမ်းရေးနေ့လူငယ်သည်ရှေ့သို့အတူတကွသွားနေကြသည်ဟုမိန့်ဆိုခဲ့ပါတယ်ကမ္ဘာကြီးနဲ့မြန်မာနိုင်ငံရဲ့လူငယ်တွေသူတို့ကိုယ်တိုင်အတွက်နဲ့လူအတိုင်းဝိုင်းမှာသူတို့ရဲ့အခန်းကဏ္ဍအတွက်သူတို့ရဲ့ဆုံးဖြတ်ချက်တွေကယနေ့နဲ့အနာဂတ်ငြိမ်းချမ်းရေးအလားအလာမျှော်လင့်ချက်များအတွက်အကြီးအကျယ်ဆုံးဖြတ်ပြီးမှဖြစ်ပါတယ်။ငြိမ်းချမ်းရေးနဲ့လူငယ်ကအတူတကွရှေ့ကိုသွားသလိုအတူတကွလည်းကြာဆုံးတတ်ကြပါတယ်။ဒီကနေ့စစ်ဖြစ်နေတဲ့အခါမှာကြံတဲ့သူတွေအားလုံးထက်လူငယ်တွေကပိုပြီးတော့ဒုက္ခခံကြရတာသိကြရတာဖြစ်ပါတယ်။စစ်သည်ကြီးတွေကိုသွားကြည့်ရင်ဒီအချက်ကိုသတိပေးနေပါတယ်။ဒါကြောင့်ဘာသာတရားတွေကလူငယ်တွေရဲ့အော်တာဘစိတ်ထဲမှာငြိမ်းချမ်းရေးကိုဦးစားပေးရွေးချယ်တဲ့စိတ်ဖြစ်အောင်တွေးဆိုနှီးနှောဖလှယ်ခြင်းတွေငြင်းငြင်းချမ်းချမ်းနဲ့ဂျားဝင်ဖြံပြေးခြင်းတွေပြုလုပ်ဖို့သူတို့တကားဖွင့်တတ်အောင်နိုင်ငံတော်ရဲ့ရွေးချယ်မှုတွေဟာ
ငင်းချင်ကြီးကိုဦးစားပေးတဲ့ရွေးချယ်မှုတွေဖြစ်ရအောင်အစိုးရအာဏာပိုင်တွေကိုတောင်းဆိုတတ်တဲ့စိတ်တွေဖြစ်လာအောင်တင်ကြားပေးတင်ကြပါတယ်။ဒေါ်ရရှင်ကြီးကိုမောင်နှမပေါင်းတို့နောက်တစ်ချက်ကငင်းချင်ကြီးရရှိစေဖို့မိသားစုရဲ့ဘဝကိုတိုးမြင့်ပေးဖို့ဖြစ်ပါတယ်။မိသားစုဘဝကိုအကာအကွယ်ပြုပေးတဲ့တိုးမြင့်ပေးတဲ့ဆောင်းလျှောက်ပေးတဲ့ဘာသာတွေကအတူတကွပြုနိုင်ကြတဲ့ဘယ်အရာမဆိုငင်းချင်ကြီးနဲ့တင်ငင်အေးချင်ကြီးစီကိုခြေလန်းတလန်းဖြစ်ပါတယ်။လူတယောက်မွေးဖွားလာခြင်းနဲ့ပညာသင်ကြားခြင်းမှာမိသားစုကအခြေခံဖြစ်ပါတယ်။ပိုပြီးတော့ကြီးမားတဲ့လူအတိုင်းဝိုင်းတွေကိုတိုးဝင်ရောက်နိုင်အောင်ကလေးကိုလိုအပ်ချက်များပထမအဦးဆုံးဖြည့်ဆွတ်တက်ဆင်ပေးတာကမိသားစုဖြစ်ပါတယ်။လူအတိုင်းဝိုင်းရဲ့နိုင်ငံရဲ့အခြေခံဆဲလေးဖြစ်တဲ့မိသားစုဘဝကိုဘယ်ဘာသာကမှမငြင်းနိုင်ကြပါဘူး။အကယ်၍ကျွန်တော်တို့ရဲ့မိသားစုတွေကဝိညာဉ်ရေးပိုင်းဆိုင်ရာကိုကျင်တရားပိုင်းဆိုင်ရာဗလာနတ်တီဖြစ်နေမယ်မိသားစုတွေမှာတင်းမာမှုတွေရန်ဖြစ်တာတွေပြန်လဲကြည်အေးခေါ်ပြောဖို့ငင်းဆူနေကြခြင်းတွေနဲ့မိသားစုဘဝကပျက်စီးနေမယ်မိသားစုအတွင်းမှာတယောက်နဲ့တယောက်မေတ္တာကင်းမဲ့နေမယ်အိမ်တော်အေးဖောက်ပြန်မှုတွေရှိနေမယ်ပြည်များပြက်ဆဲခြင်းခွဲခွာပြီးတော့တည်တံ့နေကြခြင်းတရားဆွဲဆိုအမှုဖြစ်ခြင်းတွေရှိနေမယ်ဆိုရင်ကြံတဲ့လူအတိုင်းဝန်ကြီးကအကြီးအကျယ်ဒုက္ခတွေ့နေပြီဖြစ်ပါတယ်နိုင်ငံရဲ့ပြဿနာကမိသားစုအတွင်ပြဿနာကနေအစပြုတာဖြစ်ပါတယ်။သောတာရှင်ကြီးကိုမောင်နှမအောင်တို့နောက်တစ်ချက်ကငင်းချမ်းရေးရဖို့ဆိုရင်ပြည်သူတွေရဲ့ဘဝတိုးတက်လာအောင်လုပ်ပေးဖို့လိုအပ်ပါတယ်။တရားမျှတခြင်းလုပ်ငန်းများလူအခွင့်အရေးများနဲ့လူကုန်တိတ်ခါကိုလေးစားခြင်းလူသားများဖွံ့ဖြိုးတိုးတက်ရေးရဲ့အယူအဆကိုအပြည့်ဝဆုံးလှုပ်ဆောင်ခြင်းဖြင့်ဘာသာတရားဆိုတာက၎င်းတို့ကိုယ်ကိုဖော်ပြချရမှာဖြစ်ပါတယ်။ငင်းချမ်းရေးစီတို့လမ်းကဤလမ်းကိုမဖြစ်မနေဖြတ်တန်းရမှာဖြစ်ပါတယ်လူတွေအငက်ဘေးနဲ့ကျုံးနေရတာလုံခြုံတဲ့အမိုးကာနဲ့နေထိုင်စရာမရှိတာယောဂဝေဒနာတွေခံစားနေရတာစာမတက်တာအလုတ်လက်မဲ့ဖြစ်နေတာဒီအခြေအနေတွေနဲ့ဘာသာတရားကမပတ်သက်ဘူးဆိုရင်ဘာသာတရားက၆သွေးတဲ့အတွေးခေါ်တဒနာတစ်ခုအဖြစ်ပဲလေထဲမှာအငွေ့ပြန်သွားမှာဖြစ်ပါတယ်လူမျိုးမတူလို့ဘာသာမတူလို့လူအစဉ်တန်းမတူလို့လိင်မတူလို့မွေးရဇာတိမတူလို့ဆိုပြီးတော့ခွဲခြားဆက်ဆံနေခြင်းတွေကိုဘာသာတရားတွေကကင်တွင်မှုမရှိရင်အလားတူပဲဖြစ်ပါတယ်။စင်ရဲ့ချင်းစိန်ခေါ်မှုကအထူးဖော်ပြဖို့လိုအပ်နေပါတယ်။လူတယောက်ရဲ့ဂုံတိတ်ခါနဲ့အညီစားစရာအနေငယ်တောက်စရာရေးကျန်းမာရေးပြုစုဆောင်ရှောက်မှုပညာရေးနေထိုင်စရာအိမ်အလုတ်အကင်မရှိကြတဲ့သူတွေအများကြီးရှိနေပါတယ်။တခါတလေကျတော့သူတို့အဲ့ဒီလိုဖြစ်နေရတာသူတို့ကိုယ်တိုင်မှတာဝန်ရှိပါတယ်။ဒါပေမဲ့များသောအားဖြင့်ကသူတို့တွေဆင်းရဲနေကြရခြင်းကသူတို့ကိုအုပ်ချုပ်တဲ့အစိုးရတွေရဲ့အမြင်တိုတဲ့မူဝါဒတွေကြောင့်ရဲ့အစိုးရယုံဌာနတွေမှာယူသားမှုကင်းမဲ့ခြင်းလက်ပေးလက်ယူခြင်းတွေကြောင့်ရဲ့ကျွန်တော်တို့မြန်မာနိုင်ငံအပါအဝင်တတိယနိုင်ငံများလို့ခေါ်ကြတဲ့အားနည်းတဲ့ဆင်းရဲတဲ့နိုင်ငံတွေအပေါ်အမျက်ထုတ်ကြတဲ့ဒါမှမဟုတ်ရင်လစ်လျူရှုထားတဲ့ချမ်းသာတဲ့နိုင်ငံတွေရဲ့စီးပွားရေးဆုံးဖြတ်ချက်တွေကြောင့်အဓိကဆင်းရဲနေကြရခြင်းဖြစ်ပါတယ်။ဒီအချင်းလေးကိုမန္တလေးမြို့မှာအထင်သာတွေ့ရပါတယ်။ပြည်သူတွေအဖက်ဖက်ကနေဖွံ့ဖြိုးတိုးတက်လာစေဖို့ဆိုရင်ငင်းချင်းရေးတွေပြင်ဆင်ကြရမှာဖြစ်ပါတယ်။စီးပွားရေးလူမှုရေးယဉ်ကျေးမှုနယ်ပယ်မှာလူတွေကြားမှာအလွန်အမင်းကွာဟနေခြင်းတွေကတင်းမာမှုတွေကိုဖြစ်စေတယ်။ငင်းချမ်းရေးတွေအန္တရာယ်ဖြစ်ပါတယ်။သောရရှင်ကြီးကိုမောင်နှမအောင်တို့ငင်းချမ်းရေးနဲ့ကြွယ်ဝချမ်းသာခြင်းဆိုတာကလူသားတူကြီးတစ်ခုလုံး humanity တစ်ခုလုံးနဲ့သက်ဆိုင်တဲ့ကုန်ပစ္စည်းဖြစ်ပါတယ်ဒီအရာတွေကိုတကူကောင်းဆန်စွာနဲ့တခြားလူတွေကိုကြော်နင်းပြီးတော့အ ਨੇ စုကပဲခံစားဖို့မရနိုင်ပါဘူးအဲ့ဒီလိုခံစားဖို့လည်းမဟုတ်ပါဘူးဒါကြောင့်ဘာသာအသီးသီးကအတူတကွလက်တွဲပြီးတော့စင်ရဲသားတွေရဲ့ဘဝအခွင့်အရေးမရကြတဲ့သူတွေရဲ့ဘဝတွေကိုမြင့်တင်ပေးကြမယ်သူတို့တွေသူတို့ကိုသူတို့ကူမနိုင်အောင်ကူညီပေးကြမယ်ဆိုရင်ငင်းချမ်းရေးအတွက်လှုပ်ဆောင်နေကြခြင်းဖြစ်ပါတယ်။အိုးအိမ်မရှိတဲ့သူတွေ၊အလုပ်လက်မဲ့တွေ၊ယောဂဝိဒနာခံစားနေကြရတဲ့သူတွေ၊စင်ရဲ့ချင်းရဲ့ထူထောင်ခြင်းဝင်အောက်မှာညှိတွားနေကြတဲ့သူတွေ၊ဘဝမတိုးတက်နိုင်ခြင်းအောက်မှာဝစ်ဆင်းနေကြရတဲ့သူတွေ၊အကျွေးတွေနဲ့ဝင်ပြိနေတဲ့သူတွေ၊အကယ်၍ကျွန်တော်တို့ကစစ်မှန်တဲ့ငင်းချမ်းရေးကိုတည်ဆောက်ကြမယ်ဆိုရင်ဒီလူတွေကသူတို့ကိုအာယုံဆိုင်ပေးဖို့အော်ဟစ်နေကြပါတယ်။စင်ရဲ့ချင်းကိုကင်တွယ်မဖြစ်ရှင်းတဲ့အခါလူကုံတိတ်ခါကိုကင်းမဲ့စေတယ်စိတ်ပြက်ခြင်းဖြစ်လာစေတယ်အစာလောင်းနေတဲ့သူကအလွယ်တကူဒေါသထွက်နိုင်ပြီးတော့အကြမ်းဖက်တော်လှန်ပုန်ကန်ခြင်းလက်တွေထဲမှာ
ကရိယာအဖြစ်အလွယ်တကူလေးရောက်သွားနိုင်တယ်ဆိုတာကိုဝေမျှရင်းနဲ့ဒီတစ်ပတ်အသီးတရားအညာတစ်ခုအစီအစဉ်ကိုဒီမှာရင်ရနာလိုက်ပါတယ်ယုံကြည်သူပါစတာများနဲ့ဤကဆွာရှိနေပါကြောင်းပုံရမင်းကြီးထုတ်ဖော်ဖွင့်ဟခြင်းတည်းခရစ်စတီယန်တို့အမိုက်မှာတော်မူသောမေရော့ခင်မကိုအောက်မေ့တည်ရကြလျင်တရုတ်ကက်သလစ်ပြည်သူများနဲ့စွတ်တော်မြတ်တာအဖြစ်တညီတညွတ်တည်းရှိနေကြောင်းပြသရန်အန်ဂျီလိုမြတ်တာသီဆိုပြီးမှပုံရမင်းကြီးကဖိတ်ခေါ်ခဲ့ပါတယ်တနင်္ဂနွေနေ့အန်ဂျီလိုမြတ်တာသီဆိုပြီးမှဘဘကယုံကြည်ခြင်းမျှဝေရန်သာသနာပြုလုပ်ငန်းကိုတည်ထောင်ခဲ့သူပေါ်လိုင်းမာရီဂျယ်ရီကော့ကိုအောက်မေ့တည်ရကြောင်းပြောကြားခဲ့တာဖြစ်ပါတယ်ပေါ်လိုင်းအားသူမရဲ့သာသနာတော်ကိုအထောက်အကူပေးခဲ့မှုတွေလီယွန်မြို့မှာသူတို့များဖြင့်တင်မြောက်မှာဖြစ်တယ်လို့ဆိုပါရယ်19ရာစုပထမနှစ်ဝယ်ကာလများအတွင်းရှင်သန်ခဲ့တဲ့သူမဟာအတင်းတော်ရဲ့ကမ္ဘာသာသနာပြုရေးမျှော်မှန်းချက်အပြောင်းလဲတွေပေါ်အာရုံစုဆိုင်ခဲ့တဲ့တတိနယ်ပြည်စုံတဲ့တာမန်လူဝိကြောင့်အမျိုးသမီးပင်ဖြစ်ကြောင်းဒါကြောင့်တမန်တရားကိုကမ္ဘာအနှံ့ပြန့်နှံ့စေရန်ဆူတောင်းခြင်းနဲ့ကရုဏာရေးလုပ်ငန်းများလှုပ်ဆောင်ရမှာပါဝင်နိုင်ဖို့သူမရဲ့စံနမူနာခေါင်းများကိုတဦးတယောက်တိုင်းစီယူဆောင်လာပေးနိုင်ရန်ပုံရံမင်းကြီးကတောင်းဆိုခဲ့တာဖြစ်ပါတယ်ဘဘကတနုငနီနီဟာလောက်ဓာတုစီရတတပတ်ဖွင့်ပွဲဖြစ်ကြောင်းအမှတ်ရစေဖို့ထောက်ပြခဲ့ပြီးတော့ကဘာမီကြီးရဲ့ငိုကြွေးတန်ကိုအထူးအာရုံစိုက်အနားထောင်ပေးလျက်ကျွန်တို့ရဲ့ဘုံလောကကဘာကြီးကိုအတူတကွဂယုပြုစောင့်ရှောက်ကြရန်ပြောကြားခဲ့တာဖြစ်ပါတယ်လူသားတို့တစ်ခုလုံးဖွံ့ဖြိုးတိုးတက်မှုကိုမြင့်တင်ရန်လှုံ့ဆော်နေတဲ့အတိုင်းဝိုင်းကြီးတစ်ခုလုံးကိုလည်းကြီးစုတင်ကြောင်းပြောကြားခဲ့တာပါနောက်ဆုံးအနေနဲ့တရုတ်ပြည်အတွက်အထူးစောင့်ရှောက်ရန်အနှင်းထားတဲ့ခရစ်စတီယန်ဝမ်းမိုင်းမာတော်မူသောမေရော့ခင်မပွဲနေ့ကိုနှလုံးသွင်းလျက်ရှုပ်ထွေးသောဘဝအခြေအနေများမှာပင်သစ္စာရှိစွာနဲ့တက်ကြွစွာလောက်ကိနေကြတဲ့ယုံကြည်သူများနဲ့တရားဟောဆရာများအတွေ့နေ့စဉ်ပင်ဆူတောင်းပေးနေပါကြောင်းတရုတ်ပြည်ရှန်ဟိုင်းမြို့မှာရှိတဲ့ရှီရှန်မေရော့တခင်မလိုင်ကူရောမှာမေရော့ကိုအထူးကိုးစားရန်အနန္ထာယုံသားမကနိုင်ငံအနှံ့မှာရှိတဲ့ဖျားเจ้าများနဲ့ဘာသာသူအိမ်များမှာလည်းမေရော့ကိုအထူးကိုးစားကြတာဖြစ်ပါတယ်ဆိုရာကိုဗာတီကန်သတင်းအရသိရှိရပါတယ်ဂန်ဂျူဆရာတော်ကြီးကိုဂျီညိုဘွယ် Venerable အဆင့်သို့ပပဖရန်စစ်မှာတင်မြှောက်ခြင်းတည်းဖိလစ်ပိုင်နိုင်ငံစီဘူးမြို့မှာဂန်ဂျူဆရာတော်ကြီးတီယိုဖီလိုဘက်စတဒ်ကမော့ကိုဂျီညိုဘွယ်အဆင့်သို့တင်မြှောက်ရန်ပပဖရန်စစ်ကခွင့်ပြုလိုက်ပြီးဖြစ်ပါတယ်။ဖျားရှင်ရဲ့မြင့်မြတ်ရဲရင်သောအစီကံကိုဂျီညိုဘွယ်အရှင်ဘွယ်တူးကိုအနေချောင်းထုတ်ပြန်ကြေညာရန်ပုံရံမင်းကြီးကဗာတီကန်ရှမ်းနာတင်မြှောက်ရေးရုံးတော်ကောင်စီရဲ့ထိပ်တန်းအကြီးအကဲကာဒီနယ်ကြီးမာဆဲလိုအားမေလ22ရက်နေ့ကတာဝန်ပေးခန့်အပ်လိုက်တာဖြစ်ပါတယ်။ Venerable ဂျီညိုဘွယ်အဆင့်ဆိုတာကတော့တန်ဖိုးရှိတဲ့ဘဝကိုရဲရင်စွာရှင်သန်နေထိုင်ခဲ့သူများနဲ့ဘဝများကိုစစ်ကပ်ပူဇော်ရှင်သန်နေထိုင်ခဲ့ကြပြီးကွယ်လွန်သွားချသူတွေကိုပုံရံမင်းကြီးကပထမအဆင့်အနေနဲ့ပေးအပ်တဲ့ဘွယ်ပဲဖြစ်ပါတယ်။မြင့်မြတ်သူဘလက်ဆက်အဆင့်ဖြစ်လာရန်ကွန်မတ်ဟာတကူအံ့ဖွယ်တစ်ခုပြသရန်လိုအပ်ပြီးနောက်ဆုံးမှာတော့ယဟန်နာအဆင့်တို့တင်မြှောက်ရန်အတွက်လည်းတကူအံ့ဖွယ်တစ်ခုထပ်မံပြသရန်လိုအပ်တာဖြစ်ပါတယ်။ကွယ်လွန်သွားပြီဖြစ်တဲ့ဂန်ကျုပ်ဆရာတော်ကြီးသီယိုဖီလိုကွန်မတ်ကိုကာကာစီဘူးမြို့မှာ1914ခုနှစ်မတ်လ3ရက်နေ့မှာမွေးဖွားခဲ့ပြီး1942ခုနှစ်ဒီဇင်ဘာလ15ရက်နေ့မှာသူဟာယဟန်တိခါခံယူခဲ့တာဖြစ်ပါတယ်။ဂန်ကျုပ်ဆရာတော်ကြီးဟိုဆေးကွန်ကိုအော့ဂျေရိုရဲ့လက်ထောက်ဆရာတော်အဖြစ်အမိတင်သွင်းခံရပြီး1955ခုနှစ်မတ်လ26ရက်နေ့မှာဆရာတော်ပလင်အနှင်းချင်းအခမ်းအနားကိုစီဘူးမြို့ကတိရွယ်ဖျားကျောင်းတော်မှာကျင်းပခဲ့တာပါ။နောက်3နှစ်ကြာမှာတော့1985ခုနှစ်ဇွန်လ10ရက်မှာဂန်ကျုပ်ဆရာတော်ကြီးဖြစ်လာခဲ့တာဖြစ်ပါတယ်။သူကကိုရမြတ်ဆက်ကရမင်တူရဲ့တတိယဆင့်ကမလိုက်အသင်းကိုမစ္စမစ်မာ1959ခုနှစ်နိုဝင်ဘာမှာတည်ထောင်ခဲ့ပြီးတော့ဒီအသင်းခိုင်ဟာနောက်ပိုင်းမှာတော့စန်တာထရီဇာတိလရှင်ခိုင်ဖြစ်လာခဲ့ပါတယ်ဆရာတော်ကြီးကမမော်ဒီယေစင်ကြယ်မှုပါရမီကျော်စောတဲ့ဘဝဒပိုစီစီယိုမှတ်တမ်းကိုရွေးချယ်ရေးအဖွဲ့သို့2020ခုနှစ်မှာတင်သွင်းခဲ့ကြောင်းဓမ္မသင်းချိုယုံကြည်မှု theological ဆိုင်ရာအကြံပေးပုဂ္ဂိုလ်5ဦးနဲ့ဖွဲ့စည်းထားတဲ့အထူးအဖွဲ့မှာကမမော့ရဲ့ရဲရင်မှုပါရမီများအပေါ်သဘောတူကြောင်းကို2021ခုနှစ်အောက်တိုဘာလ21ရက်နေ့မှာတညီတညွတ်တဲ့ထောက်ခံခဲ့ကြတာဖြစ်ပါတယ်ဒီလိုတင်ပြမှုတွေကိုဥရှောင်းအာနာပိုင်ပုံရမင်းကြီး Francis အားတင်ပြခဲ့ပြီးတော့မေလ21ရက်နေ့2022ခုနှစ်မေလ21ရက်နေ့မှာကာရီနေစမရာတို့ရဲ့တိကျခိုင်မာတဲ့တင်ပြချက်များအပြင်ပပမာလက်ခံအတည်ပြုပေးခဲ့ပြီးရဟန္တာတင်မြှောက်ရေးအဖွဲ့ရဲ့ဆုံးဖြတ်ချက်ကိုလက်ခံခွင့်ပြုပေးခဲ့တာဖြစ်ပါတယ်
ရလအနေနဲ့ကတော့ဒီအမိန့်ကိုအသိရှင်ကြားခြင်းဉာဏ်ရနဲ့ရဟနာတိမြောက်ရေးတာဝန်ခံအဖွဲ့မှပြဋ္ဌာန်းဖို့ပုံရံမင်းကြီးမှမိန့်ကြားခဲ့တာဖြစ်ပါတယ်။သက်မှတ်ထားတဲ့အချိန်အတွင်းဆရာတော်ကြီးကမွန်မတ်ကိုရဟန်းမင်းကြီးမှရဟနာတိမြောက်နိုင်မှာကဆရာတော်ဘုရားဟာဆန်လိုရင်ဆိုရူဝစ်ဒီမနီလာနဲ့ဆန်ပေဒရိုကလွန်ဆိုတို့ပြီးတဲ့နောက်မှာဖိလစ်ပိုင်နိုင်ငံရဲ့တတိယမြောက်ရဟနာတစ်ပါးဖြစ်လာမှာဖြစ်ပါတယ်။ဆိုတော့ကို RVA မှသတင်းရယူထားပါတယ်။ကျွန်မစစ်တင်လူစီယာတနအောင်ပါရှင်။ရှင် Radio Veritas Asia အာရှသမတရားအတံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်တော်တာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။